င်္ဂလာပါခင်ဗျာကျွန်တော်ကလင်းဆက်အောင်ပါ DVB ရုံးမြင့်တန်ကြားရဲ့နေ့လယ်12နာရီအချိန်ရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအခစားသတင်းတွေကိုလည်းစူးစမ်းကြမှာဖြစ်ပါတယ်ခင်ဗျာရန်ကုန်ပြည်သူ့ဆေးရုံကြီးမှာ H1N1 ရောဂါပိုးတန်တရားရှိသူလူနာနှစ်ယောက်ကိုတွေ့ရှိတယ်လို့ရန်ကုန်ဆေးရုံအုပ်ကြီးကမီဒီယာတွေကိုပြောပါတယ်လူနာနှစ်ယောက်ကို H1N1 တန်တရားရှိသူလူနာဖြစ်ဆေးရုံကြီးအထူးကျက်မဲ့ကုသဆောင်မှာထားရှိပြီးတော့ကုသမှုတွေကိုပေးနေပါတယ်။လူနာတယောက်ဟာအမျိုးသားဖြစ်ပြီးတော့ကြံတယောက်ကတော့အမျိုးသမီးဖြစ်ပါတယ်။ဒီယောဂါဟာဝက်တွေကနေတဆင့်ကုဆက်တဲ့ဝက်တုပ်ကွေးဖိုင်းရတမျိုးလည်းဖြစ်ပါတယ်။ကာကွယ်ဖို့နီလန်းတွေအနေနဲ့ကတော့နှာခေါင်းစည်းတက်တာ၊ချောင်းဆိုးရင်လက်ကင်ဘွားအုပ်ပြီးဆိုးတာ၊အရာဝတ္ထုတစ်ခုကိုကင်တွယ်ပြီးတိုင်းလက်ကိုဆင်ကြယ်အောင်ဆေးတာနဲ့လူထုထက်တဲ့နေရာတွေကိုသွားတာတွေဆောင်ကျင်သင့်တယ်လို့နှိုးဆော်ထားပါတယ်။ယောဂါအခြေအနေနဲ့ပတ်သက်ပြီးဒီကနေ့ညနေပိုင်းမှာအသေးစိတ်ထုတ်ပြန်ပေးသွားဖို့ရှိနေတယ်လို့လည်းကျန်းမာရေးဌာနကပြောဆိုထားပါတယ်ခင်ဗျာ။ပဲခူးတိုင်းအတွင်းကအများတန်းရေဘေးတဲ့နေရာတွေမှာပြည်သူတွေခိတ္တခိုနာနိုင်ဖို့အတွက်ဆိုက်ကလုန်းရှက်တာ၅ခုတိစောက်သွားဖို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနကစီစဉ်နေပါတယ်။ဒီသတင်းကိုတော့ကိုမင်းညိုကပေးပို့ထားပါတယ်ခင်ဗျာ။တိစင်လိုလိုအေယာရီမြည်ရေးတက်လာခြင်းတွေမိုးရာသီရေကြီးခြင်းတွေမှာဖြစ်တဲ့သဘာဝဘေးတွေကြောင့်ဒုက္ခတွေဟာစာတင်ကြောင်းတွေဖုံးတော်ကြီးကြောင်းတွေဖျားတွေနဲ့ရေလွရလမ်းမေးတွေမှာအဆင်ပြေလို့နေနေရပါတယ်။ဒါကြောင့်အမြဲတမ်းဆောက်ဦးတစ်ခုထားရှိဖို့လိုအပ်လို့ cyclone shelter တွေကိုစောက်ဖို့စီစဉ်နေတာပါ။လူကျွန်တော်တို့မြန်မာနိုင်ငံသဘာဝရေးစီမံခန့်မှန်းမှုကော်မတီဆိုတော့ကျွန်တော်တို့နိုင်ငံတော်ဒုသမနာကကျွန်တော်ဦးနဲ့ Henry Battery ကဥက္ကဋ္ဌအနေနဲ့ကျွန်တော်ဆောင်ရနေတာ။ဒါအဲ့ဒီကရံမုံငွေကနေပြီးတော့ကျွန်တော်ကချပြီးတာလူငွေပဲ။လူငွေရတဲ့တိုင်းနယ်ပြည်နယ်အားလုံးမှာအကုန်လုံးကိုပေးတယ်ဒါပေမဲ့ကျွန်တော်တို့ပဲခူးတိုင်းအတွက်ကမအားလုံးရတယ်ဒါဒီဟိုဘတ်ဂျက်နဲ့အပြီးဆောက်ရမှာမဟုတ်ရေအနေထားရဒီလိုအနေထားမှာဒီနေရာမှာစိုက်ကလုန်းကြီးတာဆောက်မယ်ဆိုရင်ဆောက်လို့မရသေးဘူးဒီရေကြအောင်ကျွန်တော်ကဆောက်ရမှာဖြစ်တယ်တွေ့ဒါတော့ဆောင်ရွက်စရာဖြစ်တယ်ပြည်သူတွေအနေနဲ့တဘာဝပေးတွေတွေ့ကြုံခဲ့ရရင်ဌာနကိုဆက်သွယ်ဖို့လည်းဆိုထားပါတယ်မီဒီယာတွေပါရော channel တွေပါရော TV တွေပါရောကျွန်တော်အများအားပါတယ်ကျွန်တော်36ခေါင်း434633လို့666ကျွန်တော်က604ကိုကောက်24နာရီလုံးဝမပိတ်ဘဲနဲ့ online တောက်လျှောက်ဖွင့်ထားတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုရင် EOC ဆိုဒီမှာ Emergency Office Center ဒါဒီရန်နေပြီးတော့มาဖွင့်ထားတယ်ဒါဒီကျွန်တော်တို့ကတက်ရှိအဲ့မှာ duty အမြဲတမ်းစောင့်ပြီးတော့ကျွန်တော်ဒီမှာဘာဖြစ်တယ်ညာဖြစ်တယ်ခဏတက်တငံလုံးကဟာလွှမ်းချုံနေတော့ကျွန်တော်ကာဝရီဖြစ်အောင်ကျွန်တော်ဆောင်ရွက်နေဒါဒီအမျိုးသားသဘာဝစီမံခန့်မှုကြီးကြပ်မှုနဲ့ကျွန်တော်ရဲ့လူမှုဝန်ထမ်းကစင်းနဲ့ပြည်လိုင်းဝန်ကြီးဌာနရဲ့ဒါကျွန်တော်ကအဓိကဆောင်ရွက်နေတယ်အဲ့ဒီ cyclone shelter အဆောက်အဦတွေကိုတင်တာစနစ်နဲ့ဆောက်လို့ရဝင်းကြီးဌာနကိုတာဝန်ယူတည်ဆောက်ခိုင်းတာပါတယ်။အဲဒီ shelter တွေကိုရွှေတော်မြို့ဗရောင်းမြို့မိုးညိုမြို့တနက်ပင်မြို့ညောင်လေးပင်မြို့စားရဲမြို့တွေမှာတည်ဆောက်သွားမှာဖြစ်ပြီးအဆောက်အဦတစ်ခုကို3,000ကနေ3,300အထိငွေကြေးအသုံးပြုသွားမှာဖြစ်ပါတယ်။ဒါအပြင်ဒေသအလိုက်ရေးကြီးမှုအခြေအနေတွေအရပေ60-30ပေ30-30ပေ60-60စားရဲအကျယ်ဝန်းတွေနဲ့တည်ဆောက်သွားမှာဖြစ်တယ်လို့သိရပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။အေယောက်တန်းဒေသကြီးကအနေပိုင်းဒေသတွေမှာရေစတင်ဝင်ရောက်လာလို့စာတင်ကြောင်းပေါင်း100ကျော်ကိုပိတ်ထားလိုက်ရတဲ့သတင်းကိုတော့ကိုတော်စင်မျိုးကပေးပို့ထားပါတယ်ခင်ဗျာ။နှစ်စဉ်ရေကြီးနှမျိုးလို့ရှိတဲ့အေယောက်တန်းဒေသကြီးမှာမူဆက်တိုက်ရွာတွန်းနေရာအကြောင်းဓနုပြူဟင်းစရာမြန်အောင်ကြံကင်းအင်ကပူလေးမျက်နှာငတိုင်းကြောင်းစားရမြို့နယ်တွေကအနေပိုင်းဒေသတွေမှာရေစတင်ဝင်ရောက်လာပြီးစာတင်ကြောင်းပေါင်း100ကျော်စတင်ပိတ်ထားလိုက်ရပါတယ်။ကျောင်းပိတ်တာကျောင်းတက်ရကြော်ပါပြီမနေ့ကအထိကျမတို့ရတဲ့အားဆိုရင်တက်ရကြော်ကြော်လောက်ရှိပါပြီအဓိကကတော့ကျမတို့ကျောင်းပိတ်ရခြင်းအကြောင်းရင်းကတော့ဟိုကျောင်းဝင်ရှင်မြုပ်ထားတဲ့ကျောင်းထဲကိုရှင်ဝင်လာပြီအဲဆိုတဲ့အခါမှာဥပမာပြင် KG တန်းလေးတွေရှိတယ်မူလတန်းလေးတွေရှိတယ်မူလတန်းပေါ့သူငယ်တန်းလေးတွေအဲတန်းတန်းလေးတွေကတော့သူတို့ကိုသူတို့မထိန်ကျောင်းနိုင်ပါဘူးလို့အာအန်ရယ်ရှိမှဟိုကြိုပြီးတော့ကျမတို့ကနေကျောင်းကိုပိတ်လိုက်တာဖြစ်ပါတယ်ဟင်္ဒရာခရိုင်မှာတော့ပြီးခဲ့တဲ့တပတ်လောက်ခရဲကစာတင်ကျောင်းအချို့စတင်ပိတ်ခဲ့တာပါရာဝီတိုင်းဒေသကြီးအတွက်တာသမန်တွေကတော့စိတ်ချရတယ်လို့ဆိုပါတယ်အခုလက်ရှိရေအနေအထားကတော့ပြီးခဲ့တဲ့နှစ်ကထက်တက်ပေးလောက်ဆော့ပြီးတော့တပါတက်ထားတယ်ရှိတယ်သို့တော်လည်းပဲစားရဲခိုင်ခံမှုကတော့ခုချိန်ထိကျွန်တော်တို့အားရပါတယ်ရာဝီတိုင်းဒေသကြီးမှာအရေးပါတဲ့တာတစ်ခုဖြစ်တဲ့ငတိုင်းချောင်းငဝန်တာကူတော့ဆယ်မြောင်ဦးစီးဌာနကဂရုတစိုက်နဲ့ကာကွယ်ထိန်းသိမ်းလုပ်ငန်းတွေပြုလုပ်နေပါတယ်ရှိပါတယ်ဗျကျွန်တော်တို့အခုတာလုံသားတွေနဲ့အတူတူဟိုရေကင်းလှည့်ခြင်းအဓိကတော့ဒီအချိန်မှာရေကင်းလှည့်ခြင်းကျွန်တော်တို့မျက်ခြေမပြတ် 24 နာရီပတ်လုံးဆောင်ရွက်နေပါတယ်ခင်ဗျာဟုတ်ကဲ့အားလုံးတော့အချိန်လေးကောင်းပါပါလိမ့်မယ်တိုက်ဒေသကြီးအစိုးရဖွဲ့အနေနဲ့ကလည်းတပ်တမန်တွေကိုနေရာဒီကလေးကပြည်ပြင်ထိမ့်သိမ်းတာတွေပြုလုပ်ထားပြီးတပ်တမန်တွေကိုကာကွယ်ဖို့မွေရီကိုအိတ်တွေဖြန့်ဝေတာအပြင်အရေးကြီးတဲ့ဒါတွေကိုလည်းဂရုတစိုက်အလေးထားပြီးစောင့်ချက်နေတယ်လို့တိုက်ဒေသကြီးစိုက်ပျိုးရေးမွေးမြူရေးတရံသာသားနဲ့ပတ်ဝန်းကျင်ထိမ့်သိမ်းရေးဝန်ကြီးဥပဟင်းကပြောပါရယ်ကျွန်တော်တော်စီမြို့ပါခင်ဗျာမ
ဒီကနေ့ကတော့ဒီနေ့ရက်ကွက်တချို့မှာနေအိမ်တွေရင်းနှီးမြုပ်နေပါတယ်ဒီသတင်းကိုတော့ဝန်ခွန်ညိုကပေးပို့ထားပါတယ်ခင်ဗျာ ဇူလိုင်22ရက်နေ့ကစတင်လို့တောင်ကုန်းမြို့ရက်ွက်အချို့မြင်းနေပိုင်းတွေဖြစ်တဲ့ဆေးရုံကွက်တစ်မှာရင်ငားမကြလောက်တက်နေပြီးညာစီတန်းမင်းသက်ကွက်တစ်ချောင်းကောက်ကွင်းရက်ွက်တွေမှာလေးရင်းနှီးမြုပ်နေပါတယ်မိုးကြီးတာနဲ့အညီဒီကဒီကြီးတဲ့အတွက်ကျွန်တော်ကသင်ရေပေါ့နော်ဒီကအင်းသွားတဲ့အချိန်မှာကျွန်တော်တို့မြင်းနေပိုင်းမှာနေတဲ့မိသားစုတွေအတွက်စာဝတ်နေအတွက်လုတ်ကန်ချသွားဖို့ဒါဝင်
ဒီမှာလေးဒီစူးစောင်းပြီးကျွန်တော်တို့ကတက်အားတွေတက်မှန်တော့ဘုံမလို့ကျွန်တော်တို့ကဟာအားအဖြစ်သမင်းကိုကျွန်တော်တို့ဟိုဘောကွေးတန်းကြလေးတွေကျွန်တော်တို့အဲ့လိုပြန်နေတာဖြစ်နေတာဟုတ်ရှင်နှစ်မြောက်နေတဲ့နေရာတွေကိုလှေနဲ့တော်ရောက်ပြီးတနိုင်တပိုင်းကုညီပေးတာရှိပေမဲ့အလန်းဝင်တဲ့နေရာတွေမှာအကူညီလိုအပ်နေတယ်လို့အရေးပေါ်ကုညီဆောင်ရွက်ပေးနေတဲ့လူမှုအဖွဲ့အစည်းတွေကပြောပါတယ် ဒါပြင်အခုလိုမျိုးရက်ွက်တချို့မှာရေပြည့်ရေရှင်ဖြစ်ပွားတာဟာရေစီလမ်းကြောင်းမရှိတာလေပါရီလို့ပြောဆိုကြပါတယ်ဒီဘက်နားလေးဆိုလို့ရှိရင်ကျွန်တော်တို့အရင်တော့ဆိုလို့ရှိရင်ချောင်းပေါက်လေးပေါ့ချောင်းပေါက်လေးပေါ့အခုဆိုလို့ရှိရင်တော့ဒီချောင်းကဒီတော်တော်လေးကိုတိမ်သွားပြီတိမ်သွားတော့ရေစီရေလားတိမ်မကောင်းတော့ဘူးမကောင်းတဲ့အထက်မှာကိုဘက်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီကတင်တရားစေးုံစောက်
ဆိုတော့ဒါပေါင်းဆယ်ပြီးတော့ဖောက်လိုက်တော့ကျွန်တော်တို့ဒီကရေဝင်လာတဲ့ရေတွေကပြန်ပြီးတော့ပြန်ထွက်မဲ့နေရမရှိတော့တဲ့သဘောမျိုးဖြစ်သွားတာတန်တန်းမြို့မှာတော့ဇွန်လ20ရက်နေ့ကစတင်လို့မိုးအဆက်မပြတ်ရွာသွန်းပြီးဆေးုံလန်းစပယ်လန်းအိုးပါလန်းမာကန်လန်းနဲ့ဘိုးရင်းကွန်းရှက်ွက်တွေမှာရေနစ်မြုပ်နေပြီးအရေးပေါ်လူ300လောက်ကိုဘလော့ရာစီရွှေ့ပြောင်းပေးနေရပါတယ်။ရေပေးတံခန်းစားနေရတဲ့သူတွေဟာအကူအညီလိုအပ်နေပြီးလက်တလုံးမှာတော့လူမှုအဖွဲ့အစည်းတွေကတနိုင်တပိုင်းကူညီပေးတာရှိပေမဲ့သက်ဆိုင်ရာကလာရောက်ကူညီပေးတာမရှိသေးပါဘူး။ဒါ့အပြင်စစ်တေရန်ကုန်လမ်းမဖြစ်တဲ့အမ်မြေပေါ်ကားလမ်းမှာလည်းရင်းနှီးမြုပ်နေတာကြောင့်တွားလောက်လို့မရပဲပြတ်တောက်နေပါတယ်။ကျွန်တော်ဝါနာခွန်ညောပါ။ရှမ်းပြည်နယ်နဲ့မွန်ပြည်နယ်ချောင်းဆုံ NLD ပါတီဝင်တွေကိစ္စကိုစုံစမ်းရေးဖွဲ့ပြီးတော့စုံစမ်းသွားမယ်လို့ပါတီရဲ့ဗဟိုအလုံးမှုဆောင်အဖွဲ့ဝင်ဦးဝင်းထိန်ကပြောပါတယ်။နေပြည်တော်ကစီပင်ရိတ်တာယူနီဆန်လက်ပိတ်ဆိုင်မှာမနေ့ကပြုလုပ်ခဲ့တဲ့ NLD ပါတီဗဟိုအလုံးမှုဆောင်အစည်းအဝေးအပြီးမှာပြောဆိုလိုက်တာပါ။တောင်ကြီးနဲ့ချောင်းဆုံမှာဖြစ်ခဲ့တဲ့ကိစ္စတွေဟာဂျာနယ်တွေမှာရေးတာနဲ့တကယ်ဖြစ်တာကကွာဟနေကြောင်းကိုလည်းဦးဝင်းထိန်ကပြောပါတယ်။ဂျာနယ်တွေကတော့ရေးတာအဲ့လိုကြီးရေးလိုက်ပြီးထုတ်ပလိုက်ပြီးရေးတာတကယ်တော့မဟုတ်အဲ့ဒီလိုဖြစ်နေကိစ္စကိုပြီးဖို့စုံစမ်းရေးဖက်ခွေရင်းနေပါလေလေယူစင်ဝေးလို့ဖြစ်လို့လဲဆိုတာလူတောင်းဥပမာဆိုတောင်းကြီးကလူကြီးကမခွန်တန်းလည်းလို့ရမ်းမည်စီလို့ဆိုတာလူကြီးကထုတ်ခက်ခက်တင်နေတာဖဲဆုံးမှတင်နေတာသူကသူတို့စားကိုအတီးပြီးမှလုပ်တဲ့ခါကျတော့သူတို့မထက်ပါဘူးကထားပါကြဒီတန်းလူကြီးကတော့ကင်းကွာတယ်လုံးလဲမလားဘာမှလဲမလို့အခုကျတော့မှကင်းကွာလူစီကန်းကြီးကရေးပြီးသားအဲ့ဒါကိုအဲ့မထောက်အောင်ထောက်အောင်အဲ့ဒါလေးကမားတယ်ဆိုလည်းကြောက်တော့ပြန်ပြီးစီစစ်ဖို့ဘုဒ္ဓံတို့ဟင်းကောင်းဆိုတယ်ပြီးခဲ့တဲ့ဂျားပြက်ရွက်ောက်ပွဲတုန်းက NLD ပါတီဘိုကချောင်းဆုံမြို့နယ်ကိုယ်စားလှယ်လောင်းရွေးချယ်မှုကိုမကျင့်တဲ့အတွက်ဆန္ဒပြတဲ့ပါတီဝင်တွေကိုတာဝန်ကနေယာယီရက်ဆိုင်တာတွေလည်းလုပ်ခဲ့ပါတယ်စုံစမ်းရေးအဖွဲ့မှာပါတီရဲ့ဘိုအလုံးမှုဆောင်ဦးထွန်းနှုံးဟင်ဦးဆောင်ပြီးတော့အဖွဲ့ဝင်၃ယောက်ပါဝင်มาဖြစ်ပြီးတော့တစ်လအတွင်းမှာစုံစမ်းသွားမယ်လို့လည်းပြောပါတယ်ဒါအပြင်ဝင်ကြီးတွေဒုဝင်ကြီးတွေအပြောင်းလဲစီမဲလို့သတင်းပေါ်ပေါက်နေတဲ့အပေါ်မှာလည်းအခုမှပဲကြားပူတာဖြစ်တယ်လို့ဦးဝင်းထင်ကပြောဆိုသွားပါတယ်ခင်ဗျာမြန်မာစကားပြောတတ်တဲ့အမေရိကန်နိုင်ငံသားစစ်ဗိုလ်လောင်းတိုးဟာမြန်မာစစ်တပ်ကတော်တဲကိုပထမဆုံးအကြိမ်အဖြစ်ဇူလိုင်လ18ရက်နေ့ကလာရောက်လက်ပတ်ခွင့်ရခဲ့ပါတယ်ဗိုလ်လောင်းမာဂရဟာအမေရိကန်နိုင်ငံသားဝက်စ်ဝိုင်းစစ်တပ်ကတော်ကဖြစ်ပြီးတော့အခုလိုလာရောက်လက်ပတ်ချိန်မှာမြန်မာစစ်ဗိုလ်လောင်းတွေရဲ့နေ့စဉ်ဘဝအကြောင်းတွေကိုလေ့လာခွင့်ရခဲ့ပြီးတော့အတွေ့အကြုံတွေကိုအပြန်အလှန်မျှဝေပြောကြားခဲ့တာပါအမေရိကန်မြန်မာဆက်ဆံရေးကဏ္ဍမှာပြည်သူ့မှပြည်သူတို့ဆိုတဲ့ဆက်ဆံရေးကလည်းအရေးကြီးတဲ့အစိပ်ပိုင်းတစ်ရပ်ဖြစ်သလိုအမေရိကန်စစ်တပ်ကတော်နဲ့မြန်မာစစ်တပ်ကတော်တို့ကြားမှာပထမဆုံးအလက်ပတ်ခီးစဉ်မှာခုလိုပါဝင်ခွင့်ရလို့များစွာဝမ်းမြောက်ရတယ်လို့လည်းအမေရိကန်တန်ရုံးရဲ့တရားဝင် Facebook စာမျက်နှာပေါ်မှာဒီကနေ့ဖော်ပြထားပါတယ်ခင်ဗျာမကွေးတိုင်းဒေသကြီးအတွင်းမှာဇူလိုင်လ20ရက်နေ့ကစတင်ပြီးတော့မိုးရေတဲထန်စွာရွာသွန်းခဲ့တာကြောင့်
ကားလမ်းတွေရေကျော်မှုတွေဖြစ်ပြီးခီးသွားပြည်သူတွေအခက်အခဲဖြစ်နေကြပါတယ်။တရရင်မြို့နယ်တရရင်ကြီးရွာတရရင်မင်းလာကားလမ်းတစည်းချောင်းရီတွေအစမတန်တိုးလာတာကြောင့်သွားလာရေးတွေလည်းရက်တန့်ထားရပါတယ်။လုံးတော်ကြီးရွာကမွေးလူနာတပူတင်ဆောင်လာတဲ့မော်တော်ယာဉ်တစ်စီးလည်းတရရင်စီးရုံကိုသွားရောက်ဖို့အခက်အခဲရှိနေလို့ရက်တက်ဖွဲ့ဝင်တွေနဲ့ဒေသခံပြည်သူတွေပူးပေါင်းပြီးကြိုးနဲ့ဆွဲကူညီပေးခဲ
မှုရဲအုပ်မောင်မတို့ကဒီဘီဘီကိုပြောပါတယ်မင်းလာရင်နမကန်တို့အဲ့ဒီလမ်းပိုင်းတွေမှာလဲထန်းကိုင်းချောင်းလဲလာချောင်းတွေနဲ့ကံမမြို့နယ်ပြည်ကံမလမ်းပိုင်းမှာလဲတောင်ကျချောင်းရီတွေစစ်ကြလာပြီးတော့ကားလမ်းတွေရေကျော်မှုတွေဖြစ်နေခဲ့ပါတယ်ဒါ့အပြင်မကွတိုင်းဒေသကြီးအတွင်းမှာရှိတဲ့နေရာတော်တော်များများမှာလဲကားလမ်းတွေရေကျော်နေတာကြောင့်သွားလာရေးတွေခက်ခဲနေတယ်လို့ခီးသွွားပြည်သူတွေကပြောဆိုထားပါတယ်ခင်ဗျာစကိုင်းတိုင်းဒေသကြီးမုံရွာတက္ကသိုလ်ဘီဆောင်မှာစကိုင်းတိုင်းမန္တလေးတိုင်းနဲ့ကချင်ပြည်နယ်တို့ကစန်းဒီတိုင်းရင်းသားတွေစုစည်းပြီးတော့တွင်ကြီးတဲ့စန်းဒီစာပေထွက်ပေါ်ရဲ့အတွက်စန်းဒီစာပေညီလာခံကိုဇူလိုင်လ24 25ရက်တာကျင်းပနေပါတယ်ဒီခမ်းနားကိုစကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ဝင်လူမှုရေးဝန်ကြီးစန်းတိုင်းသားရဝန်ကြီးချင်းတိုင်းသားရဝန်ကြီးနဲ့လွှတ်တော်ကိုယ်စားလှယ်တွေမုံရွာတက္ကသိုလ်ပါမောက်ခချုပ်ဒုတိယပါမောက်ခချုပ်နဲ့ဆရာဆရာမတွေစန်းဒီတိုင်းရင်းသားတွေတက်ရောက်ခဲ့ကြပါတယ်စန်းဒီမြို့သားညီလာခံကိုအရင်ကလည်းမုံရွာတက္ကသိုလ်မှာပဲတကြိမ်ပြုလုပ်ခဲ့ပေမဲ့မှတ်တမ်းတင်ခဲ့တာတော့မရှိဘူးလို့ပြောပါတယ်ကျွန်တော်တို့စန်းဒီမျိုးဆက်အစ်တွေအနေနဲ့ကွဲပြားနေတဲ့စန်းဒီစာကိုမလိုချင်တော့ဘူးဘုံသဘောတူညီတဲ့စာပေတစ်ခုတည်းသာလိုချင်တာကြောင့်ဒီလိုပွဲမျိုးကိုလုပ်ရတာပါလို့စန်းဒီမျိုးသားစာပေညီလာခံကျင်းပရေးကော်မတီအထွေထွေတွင်းမှုစိုင်းစေးခန်းဖားကဒီဘီဘီကိုပြောပါတယ်အခမ်းအနားမှာလူမှုရေးဝန်ကြီးစန်းတိုင်းသားရာဝန်ကြီးပါမကဂျိုတို့ကအဖွဲ့မှစကားတွေကိုပြောကြားခဲ့ပါတယ်ခင်ဗျာရှင်းလင်းလုံးအခမ်းအနားကိုငွေရတုရုံးကလိုအခမ်းအနားကြီးအနေနဲ့မလုပ်တော့ပေမဲ့ပုံမှန်အခမ်းအနားကျင်းပနေကြအတိုင်းပဲစစ်စစ်မျိုးဆက်အားလုံးအတူတူကျင်းပပြုလုပ်သွားမှာဖြစ်တယ်လို့အကျိုးညှိနှိုင်းပွဲအပြီးကော်မတီအဖွဲ့ကပြောပါတယ်ဒီသတင်းကိုတော့ဒေါ်လေးလေးမုံကပေးပို့ထားပါတယ်ခင်ဗျာ29နှစ်ပြည့်ရှင်းလင်းလုံးအခမ်းအနားအတွက်အကျိုးညှိနှိုင်းပွဲကိုဇူလိုင်လ22ရက်နေ့ဓမ္မပီယာဘုံကြီးကျောင်းမှာကိုကိုကြီးကိုမြားကြီးတို့ခေါင်းဆောင်ပြီးလက်တလောကော်မတီဖွဲ့စည်းခဲ့ပြီးနောက်ထပ်စည်းဝေးတွေကိုအားလုံးနဲ့အတူတူဆက်လက်ပြုလုပ်သွားဖို့ရှိတယ်လို့88ကျောင်းသားခေါင်းဆောင်ကိုကိုကြီးကပြောပါတယ်လက်ရှိပြောင်းလဲခဲ့တဲ့နိုင်ငံရေးစီးပွားရေးခြေနေတွေအားလုံးဟာ88အခင်းကျင်းကြောင့်ဖြစ်တယ်ဆိုတာကိုအားလုံးအလေးနဲ့ထားစေချင်လို့ပြုလုပ်တာဖြစ်တယ်လို့ဆိုပါတယ်ဒီလေးလုံးဆိုတာကဟိုအင်မတန်ကျေပြန့်တာပဲเนาะပါဝင်ခဲ့တဲ့ပမာဏကလည်းကြီးတယ်နောက်ပြီးတော့လည်းအလွှာဆုံးအနည်းဆုံးပါကြတာဆိုတော့ဒါသက်ဆိုင်ရာမြို့တွေနယ်တွေမှာလည်းဒါအထိမ့်မှအခမ်းအနားတွေကတော့လုပ်ကြမှာပဲကျွန်တော်တို့ဟိုအချင်းထောင်နဲ့ရှိစင်မှာတုန်းကတောင်မှဟိုတက်နိုင်တဲ့လောက်ရှိတဲ့ရဲဘော်တွေနဲ့ဒီနှစ်ဒီမျိုးအခြေအနေမျိုးဆိုရင်အများအားအထိမှခန္ဓာလေးတွေလုတ်ပြီးတော့ရှင်းလင်းလုံးနဲ့ပတ်သက်တဲ့အခမ်းကဏ္ဍတွေကိုပြောကြဆိုကြစီးနေကြလုတ်ဖြစ်တာဆိုတော့ဟိုအားလုံးကလက်ရှိရှိနေတဲ့နိုင်ငံရေးစီးပွားရေးအခင်းအကျင်းအကြောင်းလဲအားလုံးကဒီရှင်းလင်းလုံးကြောင့်ဖြစ်လာတယ်ဆိုတာကိုအားလုံးကအလေးနဲ့ထားဖို့ဒါလေးပဲဒီကပြောချင်တယ်2019မှာ88မျိုးဆက်တွေဟာပါတီလမ်းကြောင်းသွားနေသူဂျားနေဖွဲ့စည်းဖြစ်သွားသူတိကျရက်တီလှုပ်ရှားနေကြပေမဲ့ရှင်လင်းလုံးခန္ဓာပြုလုပ်ဖို့မင်းကိုနိုင်ပါဝင်ကိုကိုကြီးကိုမြားကြီးနဲ့အခြားအဖွဲ့တွေအတော်များများသဘောတူလက်ခံကြတယ်လို့ဆိုပါတယ်။အလုံးပုံကွာပါအလုံးသဘောတူညီညံ့နေလုပ်တာပါ။ဦးမင်းကိုနဲ့လည်းသဘောတူညီပါတယ်။ကျွန်တော်တို့ဦးကိုကိုကြီးပြီးခဲ့တဲ့စီဝေစုဦးကိုကိုကြီးနဲ့ဦးမြားကြီးကိုယ်တိုင်တက်ရောက်လာတာဖြစ်ပါတယ်။ပြီးရင်ဒီကျွန်တော်တို့ရှင်လင်းလုံးကလာမှာပါခဲ့တဲ့လူတွေတက်ရောက်လာတာဖြစ်ပါတယ်။28ရက်နေ့ဆိုတော့ကျွန်တော်တို့အလွှာဆုံးပေါ့နော်။ဒီဖြတ်တန်းနေကြတဲ့အလွှာဆုံးပုံကူတွေပါဝင်ဆွေးနွေးကြရမယ်လို့ကျွန်တော်တို့ယူမျောလင့်ပါတယ်ရှင်လေးလုံးခန်းတော်ကိုဒီနှစ်မှာတော့ဩဂုတ်လ10ရက်နေ့မှာပဲကျင်းပမှာဖြစ်ပြီးမနက်ပိုင်းဓမ္မပီယာဘုန်းကြီးကျောင်းမှာစစ်ဆေးရလက်ထက်ကနေခေဆက်ဆက်ကြာဆုံးသွားသူတွေအတွက်စွန့်ကပ်အမျှဝေမှုတွေအရင်ပြုလုပ်ပြီးခန်းတော်ကျင်းပသွားမယ်လို့ဆိုပါတယ်ကျမလေးလေးမောင်မ YBS ရင်လိုင်းတချို့မှာရင်နောက်လိုက်အစားရင်အကူတူထားမဲ့အစီအစဉ်ကိုအချိန်နှေးပေါ်မှာမူတည်ပြီးတော့ပြန်လည်ဆွေးနွေးသွားမယ်လို့ရန်ကုန်တိုင်းဒေသကြီးတယ်ယူပို့ဆောင်ရေးကြီးကြပ်ကိုကဲမှုအာဏာပိုင်အဖွဲ့YRTA ကပြောပါတယ်ဒီသတင်းကိုတော့ဥအာကာကပြဖို့ထားပါတယ်ခင်ဗျာရှင်ကမျိုးလေးပြည့်စွင့်နေတဲ့ YBS ကားတွေကိုဇူလိုင်လကုန်နောက်ဆုံးထားပြီးစပယ်မပါပဲ cashback တက်ဆင်ပြည့်စွဲဖို့ YRTA ကညွှန်ကြားထားပါတယ်ဒါပေမဲ့ရှင်လိုင်းတချို့အနေနဲ့ cashback တွေတက်ဆင်ပြီးရှင်နောက်လိုက်အစားရှင်အကူတူထားပြီးပြည့်စွဲဖို့စီစဉ်နေတဲ့အပေါ်အခုလိုပြောဆိုလိုက်တာပါအညာနဲ့ပတ်သက်ပြီးဆရာတို့ YBS မှာလည်းပြန်ဆွေးနွေးရမှာတကယ်ပြောနော်အဲ့လိုမှလို့သလားပေါ့ဒါမဆက်လိုရင်လည်းဆရာတို့လုပ်ပေးမယ်ဒါမဲ့ဆရာတို့ကစိုးရင်တာအဲ့လိုဟာနေတော့ဟိုဂျင်းနောက်လိုက်ကပတ်စံကန်တဲ့အဆင်ရောက်ရောက်သွားတော့ဆိုအဲ့လိုမျိုးစဉ်းစားကြရပါတော့နော်ဒါဆရာတို့ချက်ချင်းကြီးတော့ဆိုတာမလုပ်သေးပါဘူးဆရာတို့ကတက်စ်လုပ်ကြည့်လိုက်ဦးမယ်နော်ဂျင်းနောက်လိုက်မပါတဲ့ဟာကိုဆရာတို့စမ်းကြည့်ဦးမယ်
ကျွန်တော်မှတိတ်မှဟောဖြစ်လာရင်လည်းဒါတမျိုးပေါ့နော်ဒါပေမဲ့ချက်ချင်းရတော့ဆိုတော့ပြောရမလို့သေးဘူးမှပြောရင်အဲ့လိုပေါ့နော်လက်ရှိပြည့်စွက်နေတဲ့ဝိုင်းပီးစ်ကားတချို့မှာဟိုက်ဒရိုလစ်နဲ့မကောင်းတဲ့ကားတွေပါဝင်တဲ့အတွက်ကားတကားအဖွင့်ပိတ်လို့ဖို့ရှင်ကူတူးလိုအပ်တယ်လို့သုံးသက်ကိုရင်လိုင်းပန်ရှင်များအစုအဖွဲ့ကပြောပါတယ် ကျွန်တော်လိုင်းထဲမှာဆိုဂျပန်ကားတွေတော်တော်များများကျန်သေးတယ်ဂျပန်ကားတွေမှာကကားတွေကကျန်ထားတာဆိုဟိုက်ဒရိုလစ်တွေကမရှိတော့ဘူးဟိုက်ဒရိုလစ်တွေမရှိတော့ကျွန်တော်တို့ဒီဟိုက်ဒရိုလစ်တွေမရှိတဲ့အတွက်ရေမောင်းကနေပြီးဟိုက်ဒရိုလစ်နဲ့အပိတ်ဖွင့်မလုပ်နိုင်ဘူးမလုပ်နိုင်တော့ဒီကားတွေရဲ့အပိတ်ဖွင့်လို့ကရေဟိုဒီစပယ်တယောက်ကဒီရေကူတယောက်ကမဖြစ်မနေကျွန်တော်ထည့်ပေးရပါတယ
င်အောင်ကူညီပေးဖို့လည်းလိုအပ်တယ်လို့မြင်းမြစုံအင်အားအုပ်စုအများပိုင်းကုမ္ပဏီကဆိုပါတယ်အတက်အစင်းမှာမိုးရင်းကာလာဖြစ်တယ်အထူးသဖြင့်ခြေချော်တတ်ပါတယ်ခြေချော်လိုက်လို့ခီးတဲ့ပြုတ်ကျသွားပြီဆိုရင်သူကနော်ဝင်းအောက်ထည်ကိုရောက်သွားတတ်တာများတယ်ခင်ဗျအဲ့တော့ယင်းလုံခြုံမှုအတွက်ကောခီးတဲ့လုံခြုံမှုအတွက်ကောယင်းအကူတယောက်ကမရှိမဖြစ်ကိုလိုပါတယ်ယင်းအကူကိုယင်းစီးကကင်ဆောင်ခွင့်ပြုမှာမဟုတ်တဲ့အတွက်ခီးသွားပြည်သူနဲ့ငင်းပွားမှုမဖြစ်နိုင်ဘူးလို့သုံးသပ်ကြပါတယ်များသောအားဖြင့်ပေါ့ငွေကြေးကိစ္စပေါ့ငွေကြေးကိစ္စတွေမှာပြဿနာဖြစ်ကြတာများတယ်အခုစားကျွန်တော်ယင်းအကူဖြစ်တဲ့အတွက်ငွေကြေးကိစ္စကိုကျွန်တော်တို့ကလုံးဝကောက်ခွင့်မမပေးတော့ဘူးဖုန်းနဲ့မှာပဲ cash pouch ထဲမှာပဲထည့်ခိုင်းတယ်။အဲကြတော့ပထမဆင်းအနေနဲ့သူနဲ့ပြဿနာလုံးဝဖြစ်ဆက်မရှိတော့ဘူး။ယင်းအကူကဒီခေသောပြည်သူရဲ့အခက်ခဲကိုကူညီပေးပြီးတော့ပြောဆိုဖို့ပဲရှိတော့တာဆိုတော့ဟိုပြဿနာဖြစ်ပြလုံးဝအကြောင်းမရှိတော့ပါဘူး။ကျွန်တော်ရောင်းတိုင်းဒေသကြီးဆိုရကလည်းဒီယင်းအကူထားရှိနေပတ်သက်လို့မထားရဘူး။စပယ်ယာကိုမထားရဘူးလို့သာပြောတာယင်းအကူတယောက်ကိုမထားရဘူးလို့သူတို့ညွှန်ကြားထားတာမပါပါဘူး။ဝိုင်းဘက်ကအလုံးကိုဇူလိုင်လကုန်နောက်ဆုံးထားပြီးအလုံးစုံအာမခံထားဖို့လဲ YRTA ကညွှန်ကြားထားပါတယ်။ကျွန်တော်အာကာပါ။မရရတဲ့အဥပဒေအရအရေးယူမယ်ဆိုပါကလက်ရှိငင်းငယ်ရေးလုပ်ငန်းတွေလှုပ်ဆောင်နေသူတွေကိုပါအရေးယူနိုင်တဲ့အခြေအနေတွေရှိနေတဲ့အတွက်ကြောင့်ပြန်လည်ပြင်ဆင်ဖို့လိုအပ်နေတယ်လို့ဥပဒေပညာရှင်တွေကသုံးသပ်နေကြပါတယ်။ဒီသတင်းကိုတော့ရန်နယ်ဇော်ဝင်းကပေးပို့ထားပါတယ်ခင်ဗျာ။ဒီသူအားလုံးကိုကျွန်တော်ပြောချင်တယ်ဒါဥပဒေပြဿနာမဟုတ်ဘူးကွာတရင်လို့လောက်ကိုကျေးဇူးတင်ပါတယ်ခင်ဗျာနော်ဒီဥပဒေကအင်္ဂလိပ်လက်ထက်ကလေးကရေးဆွဲထားတဲ့ဥပဒေဖြစ်တဲ့အတွက်ဒီနေ့ခင်အနေထားနဲ့အကန့်ညီမှုမရှိတော့ဘူးလို့ဥပဒေပညာရှင်တွေကသုံးသပ်နေကြတာပါဒီဥပဒေကပြဋ္ဌာန်းထားတဲ့အတိုင်းဆိုရင်လက်ရှိငြိမ်းချမ်းရေးဆောင်ရွက်နေသူတွေကိုပါအရေးယူရမယ့်အနေထားမှာရှိနေတယ်လို့ဆိုပါတယ်အဲ့တော့ထောင်ကိုကစကွန်းနေတာအင်္ဂလိပ်ဘာသာနဲ့ပြဋ္ဌာန်းလိုက်တဲ့ဥပဒေမှာငြိမ်းချမ်းရေးစလို့ပဲလုပ်တဲ့လူကြီးနောက်ဒီဥပဒေကိုကိုယ်တိုင်ကျင့်သုံးတဲ့အစိုးရတွေကဒီဥရေနဲ့ပတ်သက်ပြီးတော့လှုပ်ချင်ရလှုပ်နိုင်တယ်ဆိုပြီးတော့ကင်းလို့ခွင့်မပေးတာ။နောက်အဲ့ဒါကြောင့်အခုနေတိုင်းဆိုလိုတဲ့လုပ်နေတဲ့လူပဲဖြစ်ဖြစ်အစိုးရပဲဖြစ်ဖြစ်နောက်မူလအင်္ဂလိပ်ကြီးကတက်ထားလာတဲ့ဥရီဘောင်တွေကိုမြောက်သွားနိုင်လို့ဆိုရင်နောက်ဒီဥရေကငိမ့်ချင်ရင်းနဲ့ပတ်သက်ပြီးများမသက်ဆိုင်ရနောက်ရပ်ပဲလူဖွဲ့စည်းဒီမှာဟောလာငိမ့်ချင်ရင်းဆိုတဲ့ယူဟုတရာကျူလာတဲ့လူတွေမသက်ဆိုင်ရရေးမီဒီယာလုံငန်းတော်ကိုထားဆောင်တဲ့သတင်းမီဒီယာများမသက်ဆိုင်ရဆိုပြီးတော့အများဆုံးပြတ်ထားရင်အားလုံးတို့ကျေးဇူးပါဒီမတရားတဲ့အဥပဒေကိုပြန်လည်ပြင်ဆင်ဖို့လိုအပ်ပေမဲ့ဖြတ်သိမ်းဖို့အထိတော့လှုပ်ဆောင်ဖို့မလိုအပ်ဘူးလို့လွှတ်တော်ကိုယ်စားတချို့ရဲ့သုံးသပ်မှုတွေလည်းရှိနေပါတယ်။ဒီဥပဒေပြင်ဆင်ဖို့အတွက်လည်းသက်ဆိုင်ရာအဖွဲ့အစည်းတွေကလွှတ်တော်ကဥပဒေပြုရေးလမ်းကြောင်းကိုအသုံးချတဲ့နယ်လို့ဆိုပါတယ်။ဒီဟုတ်တဲ့ချက်လက်တွေဖြစ်စေဖို့တော့ဆောင်ရွက်တာကိုကျွန်တော်ပြုစုပါတယ်။လုံးဝဖြတ်သိမ်းလိုက်တာဆိုတော့ကျွန်တော်ပြုချက်လောလောဆယ်အနေနဲ့ပြုတော့ဒီနေ့တော့လို့လည်းအခက်အခဲရှိတယ်ကျွန်တော်ကတော့ခုနကပြင်ဆင်ရေးလမ်းကြောင်းစီရံကြောင်းချင်းချင်းချင်းကလက်ကညီနဲ့ဒီစက်ပွန်တက်ပစ္စည်းလမ်းကြောင်းကိုကျွန်တော်ပို့ပြီးတော့နှစ်တော့ပြီးခဲ့တဲ့ဇွန်လ26ရက်နေ့ကတိုင်းသာနဲ့နဲ့ကင်တည်ရနယ်လေးအဖွဲ့ကပြုလုပ်တဲ့ပြည်ပဆိုင်ရာမိုးရေးစေဝါတိုက်ဖြတ်ရေးနေ့အထိမ့်မဲ့ပွဲကိုသတင်းသွားယူတဲ့ဒဲတော့အုံးကိုမတရားအသိနဲ့ဆက်သွယ်တယ်ဆိုပြီးမတရားအသိအုပ်တွေနဲ့တက်မတော်ကတရားဆွဲဆိုထားပါတယ်ကျွန်တော်ကတော့ရန်တိုင်းဇော်ဝင်းပါတနင်္လာနေ့တိုင်းဒေသကြီးအတွင်းမှာမြို့နယ်6မြို့နယ်မှာမြေမြုံမိုင်းအန်ဒရယ်အသိပညာဘေးတင်တန်းကိုဘေးမြို့မှာဇူလိုင်လ23ရက်နေ့ကစတင်ဖွင့်လှစ်ခဲ့ပါတယ်။တနင်္လာနေ့တိုင်းဒေသကြီးအတွင်းမှာရှိတဲ့ဒဝဲ၊မြိတ်၊ရေဖြူ၊တရချောင်းတနင်္လာနေ့နဲ့ပလောမြို့နယ်တွေအတွင်းကတင်တန်းသားတွေကိုခေါ်ယူပြီးတော့မြေမြုံမိုင်းဆက်လက်နဲ့အကျဉ်းကျန်တွေနဲ့ပတ်သက်ပြီးတော့ဘယ်လိုကင်တွေရမယ်ဆိုတာကိုတနင်္လာနေ့တိုင်းဒေသကြီးချက်ချင်းဒီအတွင်းကဥစည်းပြီးတော့တင်ကြားပြသသွားမယ်လို့ပြောပါတယ်။အဲ့ဒီတင်တန်းဖွင့်လှစ်ပွဲအခမ်းအနားကိုဘေးမြို့နယ်စပားချွေဝါလမ်းမှာရှိတဲ့ဘိတ်ခရံချက်ချင်းဒီအသင်းရုံးမှာကျင်းပခဲ့ပြီးတော့ခရံအစ်စ်ဌာနဆိုင်ရာတွေတက်ရောက်ခဲ့ပါတယ်။တနင်္လာနေ့ဒေသကြီးအတွင်းမှာရှိတဲ့ဝေးလံတဲ့ဒေသတွေမှာမြေမြုံမိုင်းအကျဉ်းကျန်တွေစစ်နေနိုင်သေးပြီးတော့ဒေသခံတွေအတွက်အသိပညာပြန်ပွားလာအောင်ဆောင်ရွက်ပေးတာဖြစ်ပြီးတော့
တော့ရကြတင်တဲ့မှာစာတေးလက်တွေ့တွေပါဝင်တင်ကြသွားမှာဖြစ်တယ်လို့လည်းပြောဆိုထားပါတယ်ခင်ဗျာ။မွန်ပြည်နယ်ဆယ်မြို့နယ်လုံးမှာမြို့ဝင်ကြီးကောက်ခံရရှိထားတဲ့ငွေတွေကိုဒေသဖွံ့ဖြိုးရေးလုပ်ငန်းတွေအတွက်သုံးချသွားမယ်လို့စီပင်ကပြောပါတယ်။မြို့ဝင်ကြီးတွေကိုအရင်ကနှုတ်ထတိုင်းကောက်ခံနေပြီးတော့ကိစ္စကန်းတွေများပြားလာတဲ့အတွက်ရေမောင်းပြည်သူတွေရဲ့ဝေဖန်မှုတွေလည်းထွက်ပေါ်နေပါတယ်။မြို့ဝင်ကြီးကောက်ခံမှုလုပ်ငန်းဟာပြည်နယ်အစိုးရရဲ့လုံပိုင်ခွင့်ဖြစ်ပေမဲ့လည်းအရင်အစိုးရလက်ထက်ကတော့ဆွေတန်လွင်နဲ့AG ကကုမ္ပဏီတွေကိုလုံပိုင်ခွင့်ပေးထားခဲ့ပြီးနောက်အခုအစိုးရရဲ့လက်ထက်မှာတော့သက်ဆိုင်ရာစီပင်သားရိုင်းဦးစီးဌာနကိုဓာတ်ရိုက်လွှဲပြောင်းပေးထားတဲ့အတွက်စီပင်သားရိုင်းဦးစီးဌာနကဝန်ထမ်းတွေကတာဝန်ယူကောက်ခံနေတာအခက်အခဲတချို့အစီအနေအကြောင်းမွန်ပြည်နယ်စီပင်သားရိုင်းဦးစီးဌာနကပြောပါတယ်မြို့ဝင်ကြီးကောက်ခံနှုန်းထားတွေကို200 300 500နဲ့ရင်းအမျိုးသားတွေပေါ်မှာမူတည်ပြီးတော့အရင်ကအတိုင်းကောက်ခံနေပေမဲ့ကုမ္ပဏီတွေကိုနောက်ပိုင်းမှာလေလံတင်ပြီးလိုင်စင်ချထားခြင်းရှိမရှိကိုလည်းပြည်내အစိုးရရဲ့သဘောထားအတိုင်းဆောင်ရွက်သွားမယ်လို့ပြောဆိုထားပါတယ်ခင်ဗျာ BMS စပိန်စီဝါသနာဆင်တွေအတွက်လေ့ကျင့်စရာကွင်းမရှိတာကအဓိကစိန်ခေါ်မှုတစ်ခုဖြစ်နေတယ်လို့ပြောပါတယ်ဒီသတင်းကိုတော့ဒေါခင်နင်းဖြူစိုးကပေးပို့ထားပါတယ် BMS စပိန်စီဝါသနာဆင်တွေအနေနဲ့ပြိုင်ပွဲတွေအဖွဲ့ဝင်တွေ့ဆုံမှုတွေပြုလုပ်တဲ့အခါမှာလူငယ်တွေအချင်းချင်းကိုထူကိုစားပုံစံနဲ့ပြုလုပ်နေရပါတယ်လေကျင့်စရာကွေးနေရာတစ်ခုလောက်ရှိရင်တော့ဝါသနာရှင်တွေအနေနဲ့နိုင်ငံတကာပြိုင်ပွဲတွေဝင်နိုင်လောက်တဲ့အထိအများကြီးအထောက်အကူပြုနိုင်တယ်လို့ပြောပါတယ်။ဘာကြီးအပြင်ကနေဒီလိုပွဲမျိုးရှိရဆိုလို့ရှိရင်တကယ်ချင်းတွေကဒီ Sun Life ကလာပေးတာမျိုးနောက် Expo တို့ The Mid Bar တို့ River တို့အဲ့လိုအချင်းချင်းလေးပေါ့နော်။အဲ့လိုမျိုးထောက်ပံ့တာမျိုးပဲရှိရဲ။နောက်ကျွန်တော်တို့ဒီမှာအဓိကအခက်အခဲကကွင်းမရှိဘူး။နောက်အစိုးရတတ်မှတ်ထားတဲ့အဖွဲ့အစည်းမျိုးလည်းမဟုတ်သေးတဲ့အခါကျတော့ကျွန်တော်တို့တရဝင်အထောက်ပံ့ရလို့မရခဲ့သေးဘူး။မရအရာလည်းမရခဲ့ဘူးသေးဘူး။အဲ့လိုမျိုးဖြစ်တယ်။ဒါပေမဲ့တကယ်လို့များရာများရလာခဲ့လို့ရှင်အရင်ကတော့ကျွန်တော်တို့ကကွင်းနေအောင်အတီးတကြလေးလိုချင်တယ်လူငယ်တွေအနေနဲ့အားနေတဲ့အချိန်တွေမှာအရက်ဆိုင်ထိုင်လက်ဖိတ်ဆိုင်ထိုင်နေမဲ့အစားအကစားလေးချင်းမင်းနိုင်ငံတကာပြိုင်ပွဲတွေဝင်ပြိုင်စီခြင်းနဲ့အထူးဖြစ်ထွန်းလာဖို့အာဏာရှိသူတွေကပါတွန်းအားပေးတာတွေပတ်မှုတာတွေရှိစေခြင်းနဲ့လို့ဝါသနာရှင်တို့ကပြောပါတယ်ရေကြက်စီရဲဆိုတာဗျာရှိုးဟိုလမ်းမှာလူငယ်တွေအများရှိတယ်အဲလူငယ်တွေအများရှိတာကျွန်တော်ကဘယ်လိုသူတို့လက်ဖိတ်ဆိုင်တွေဆိုတော့ဒီရက်တော့ကျမအဲ့လိုလောင်ကစားလုပ်ပြီးမလုပ်သေးခြင်းနဲ့ကျွန်တော်ကဒီစပိန်အကစားမှာသူတို့ကျွန်တော်ပြောနေပြောနေခြင်းတဲ့အကြောင်းကိုကျွန်တော်တက်နိုင်ရင်ကျွန်တော်အရင်မချမ်းနိုင်ဘူးကျွန်တော်တက်နိုင်တဲ့ဘက်ကနေကျွန်တော်တက်နိုင်တယ်များစပိုးရင်းပေးတယ်ကျွန်တော်ကူညီပေးတယ်ကျွန်တော်တက်တာကြီးကျွန်တော်ဆော့တက်တာကြီးကျွန်တော်ကစားတက်တာကြီးကျွန်တော်အကုန်ပြန်ပေးတယ်ဇူလိုင်လ23ရက်နေ့ကရန်ကုန်မြို့လှည့်တဲ့တရအောင်မှာ Second BMHDA မြန်မာပွဲတစ်ခုပြုလုပ်ခဲ့ပါတယ်အဲ့ဒီပွဲကဒုတိယအကြိမ် BNH ဝါသနာရှင်တွေစုစည်းတဲ့ပွဲဖြစ်ပြီးမြန်မာပြည်အနေနဲ့အရရက်ကစပိန်စီဝါသနာရှင်တွေလာရောက်တွေ့ဆုံပြီးစပိန်စတန်စီခဲ့ကြပါတယ်။ကျွန်မခင်ဗျဖြူဆိုပါ။မြန်မာပိုက်ကြော်ချင်းအာကစားအဖွဲ့ဟာမလေးစားစီခဲ့မှာကစားသမားတဝက်လောက်နဲ့မျိုးဆက်အစ်စ်တွေနဲ့တွားရောက်ရှင်ပြိုင်မှာဖြစ်တယ်လို့ပိုက်ကြော်ချင်းနိပြချုပ်ကပြောပါတယ်။ဒီသတင်းကိုတော့ထက်လူကပေးပို့ထားပါတယ်ခင်ဗျာ။မြန်မာပိုက်ကြော်ချင်းအားကစားအဖွဲ့အနေနဲ့လာမယ့်မလေးရှားစီးကိန်းကိုအမျိုးသား15ဦးအမျိုးသမီး10ဦးနဲ့တွားရောက်ရှင်ပြိုင်မှာပါ။အမျိုးသားပိုက်ကြော်ချင်းအသင်းမှာဆိုရင်တော့မျိုးဆက်တစ်ကစားသမား10ဦးနီးပါးပါဝင်နေပါတယ်။ဒါပေမဲ့လည်းရွေးစဉ်ဟောင်းတွေနီးပါးထူးချွန်ကြတယ်လို့နီးပါးချုပ်ဦးအောင်ကျော်မူကပြောကြားလိုက်ပါတယ်။အမျိုးသမီးအသင်းအနေနဲ့ကတော့အများဆုံးကတော့ကျွန်တော်တို့လူဟောင်းအားကစားသမားများပါတယ်။အမျိုးသမီးအသင်းနဲ့နေရာတော့ကျွန်တော်ရခိုင်တုန်းကလည်းရှင်ပြိုင်ခဲ့ဘူးရွှေစိတ်တွေရခဲ့တဲ့အေရှန်ဂိမ်းမှာရွှေစိတ်ရတယ်စီဂိမ်းတွေမှာရွှေစိတ်ရတယ်အဲ့ရွှေစိတ်ရတဲ့ကစားသမားအများစုနဲ့လက်ရှိကစားသမားအဟောင်းတွေပဲမိန်းကလေးအတင်းရတော့ကျွန်တော်တို့ခြေရောက်ကတော့ဒီအင်အားเนาะဘင်အားမာမာနဲ့ပဲကျွန်တော်တောက်ရှိမှာယောက်ျားလေးအတင်းတွေကတော့ကျွန်တော်တို့အတွေ့အကြုံမရှိဘဲနဲ့ကစားသမားတွေကတော့အားလုံးတော်တော်လေးဟိုကောင်းပါလေအားလုံးထူးချွန်ကြပဲသူတို့လည်းသူတို့အထိုက်ရောက်ပေါ့နော်အတွေ့အကြုံလေးအားနည်းနေတာပဲရှိပါဒါပေမဲ့လည်းသူတို့ကိုလည်းကျွန်တော်ဒီအစ်တစ်လေးကိုလည်းကျွန်တော်ဒီကြားထဲမှာရှိတယ်ပရီစီဂိမ်းလေးတွေမှာအတွေ့အကြုံလေးပေးဒါမျိုးလေးလည်းလှုပ်ထားပါတယ်အဲ့တော့ကျွန်တော်ယောက်ျားလေးအသင်းတွေကလည်းဘာပဲဖြစ်ဖြစ်ဟိုတပါရှိတဲ့အားသားသမား9ယောက်လောက်10ယောက်လောက်ပါမယ်မယ်လဲဒါမဲ့ကျန်တဲ့ကစားသမား10ယောက်ကလည်းသူတို့နီးနီးတော့ကျွန်တော်တို့လိုက်ပြီးတော့ရှင်ပြိုင်ကစားနိုင်တာကိုတွေ့နေရပါတယ်လက်ရှိအချိန်မှာကစားသမားတွေအနေနဲ့ကတော့နီးပြီးတော့မှရှိတဲ့ဝဏ္ဏသိဒ္ဓိကွင်းစီယုံမှာလေ့ကျင့်ပြင်ဆင်နေကြပြီးတော့ဒါမဲ့ပြိုင်ပွဲအတွက်အဆင့်တင့်ဖြစ်နေသလိုဒီစနစ်ပိုင်းဆိုင်ရာတွေကိုလေ့ကျင့်နေပါတယ်အမေပြိုင်ပွဲတွေမှာမြန်မာပိုက်ကြော်ချင်းအားကစားအဖွဲ့အနေနဲ့အမျိုးသား2ယောက်တွေ2ယောက်တွေအသင်းလိုက်4ယောက်တွေမြို့သမီးအသင်းမှာဆိုရင်တော့အသင်းလိုက်2ယောက်တွေနဲ့4ယောက်တွေပြိုင်ပွဲတွေဝင်ရောက်ရှင်ပြိုင်မှာပါဒါပေမဲ့လည်းပြိုင်ပွဲအခြေအနေတွေကြောင့်ရုန်းကန်ရနိုင်ပါတယ်အမျိုးသားအသင်းကတော့ဝင်ပြိုင်မဲ့ပြိုင်ပွဲမျိုးစား3မျိုးမှာရွှေသိမ်းရဖို့ပြင်ထန်ထားနေပါတယ်အဓိကတော့2ယောက်တည်းတီးမှာ
အင်ရှင်မလေးရှားကိုလည်းတည်ထားမယ်ဒါထိုင်းသင်းကိုလည်းတည်ထားထိုင်းသင်းကတော့တည်တဲ့အတိုင်းလေသူတို့ကလက်ရှိပတ်ကျော်ရှင်းမှာဆိုတော့တော့ the vesting ကိုနော်အကောင်းဆုံးအတင်းဆိုတော့ဟိုကျွန်တော်တို့ရုံးခံရပါမယ်တည်ရတာတော့နှစ်ယောက်တည်းရကူမှာတော့ဒုတိယမပါဘူးကြားတဲ့အတွက်နည်းနည်းတော့အခွင့်အရေးကိုဘက်မှာရှိမယ်ပေါ့ဒါမဲ့လို့ဒီကျွန်တော် event တစ်ခုဝင်ပြိုင်တယ်အခုချိန်ထိတော့ရွှေ၃ခုလုံးကိုရအောင်ပေါ့လေဘယ်လိုရအောင်ကစားမလဲဆိုတာကိုအဓိကဟိုပြင်ဆင်နေပါတယ်ဒီကျန်တဲ့ကာလလေးမှာပေါ့အခုဆိုရင်တလားတလားတော့မပြေတော့ဘူးဒါပေမဲ့ကျွန်တော်တို့အချောသက်ကာလပေါ့ဘယ်သူနဲ့တွေ့မလဲဘယ်လိုကစားမလဲဘယ်သူကိုကြော်ကားထားမလဲအများကြီးတော့ပြင်ဆင်နေပါတယ်ကြိုးစားတော့မှာပါအကောင်းဆုံးပြန်ဒီနေ့မှာတော့အစ်စ်အနေနဲ့ထဲသွင်းကျင်းပခဲ့တဲ့၄ယောက်တည်းပြိုင်ပွဲမှာထိုင်းအသင်းပါဝင်လာခဲ့တဲ့အပြင်အင်ရှင်မလေးရှားလည်းရှိနေတာကြောင့်အနည်းငယ်ရုန်းကန်ရနိုင်ပေမဲ့အတွေ့အကြုံကောင်းတွေရရှိထားတာကြောင့်မကြက်ကဲနိုင်ဘူးလို့ကစားသမားတွေကဆိုထားပါတယ်ကျွန်တော်ပြန်လို့ပါခင်ဗျာဒီ DVB ရုံးမြင့်တန်ကြားရဲ့နေ့လယ်12နာရီအချိန်ရရှိထားတဲ့သတင်းတွေကိုစူးစမ်းခဲ့ကြတာပါနေ့လယ်တနားမှာလည်းထပ်မံရရှိတဲ့သတင်းတွေကိုဖြည့်ဆွက်ပြီးတင်ဆက်ပေးအောင်မှာဖြစ်ပါတယ်ကျွန်တော်ကလင်းဆက်အောင်ပါကျေးဇူးတင်ပါတယ်ခင်ဗျာ